အစာဝအနာကင်းဖျားရှင်ကြပါစေ။ကောက်ကျစ်ခြင်း၊ယူဆခြင်း၊ဝန်တိုခြင်း၊ကျူးကျော်ခြင်းမှကင်းလွတ်ကြပါစေ။တယောက်တယောက်အမျက်ဖြောက်ချီးမြှောက်နိုင်ကြပါစေလို့မေတ္တာပို့ဖို့ကျွန်တော်တို့ဟိုးဆရာကြီးဦးအောင်နဲ့လက်ထက်နှစ်90လောက်ကအခုကျွန်တော်တို့ဒီပို့ချလာတဲ့နှစ်40မှာဘယ်တော့မှမလွတ်တမ်းဟောပြောပွဲဖြစ်ဖြစ်ရက်တူလေးဖြစ်ဖြစ်နိုင်ပိုင်းဟောဟောဒီမေတ္တာပို့လေးပို့ပါတယ်။အခုတော့ကျွန်တော်တို့ကမိနစ်7မိနစ်ခန့်အတွင်းမှာဆိုတော့အတူကောင်းလေးပို့တာကိုခွင့်လွန်နားလည်ပေးပါလို့မြစ်တဲ့ရခန့်လို့ပါလေကျွန်တော်တို့ဒီသင်္ကန်းစာရဲ့အခန်း3ခန်းမှာနောက်ဆုံးအခန်းဖြစ်တဲ့မူမိတ်တင်တင်နာချမ်းညင်ကိုရောက်ပါပြီအစင်လဲကြပြီအစင်မြစ်လာပါပြီရှင်လဲရှင်းကျက်လို့မြင့်တက်လို့လာပါပြီအဲ့ဒီမှာထွက်ရလန်းဒုက္ခမသဘုတ်ထန်4ပါအေးရီလွန်ရနေပြီတော့ထွက်ခဲ့ပါပြီယက်တိစရာဒုက္ခမသမုဋ္ဌာန်3ပါအာဘောသမုဋ္ဌာန်လာအာကာသလာတိကြည်လာဆိုမှာအာဘောသမုဋ္ဌာန်ကိုယက်တိပြီးတော့ညှဝေနေပါတယ်မိတ်ဆွေတို့လည်းပဲမိမိညံနဲ့မိမိအကြိုက်မိမိယက်တိနိုင်ခွင့်ရှိပါတယ်အများအတွက်ခြုံပြီးတော့အာဘောသမုဋ္ဌာန်ပေါ်မှာမယိုင်လဲအောင်ယက်တိဖို့အတွက်ရှေ့အပတ်ဒီမှာကံစိတ်ဥရအဟာရဆိုတဲ့အကြောင်းတရား၄ပါးနဲ့မြတ်တညီညွတ်အောင်ယက်တိမာလာအခုပြောနေတာတော့စားရေးဝတ်ရေးနေရေးကျန်းမာရေးစက်အရေး၄ပါးမှာကြိုက်မကြိုက်တင့်မတင့်မှာကြိုက်မကြိုက်နဲ့ယက်တိမာလာတင့်မတင့်နဲ့ယက်တိမာလာဟမ်အဲ့ဒီယက်တိမှုကိုကျွန်တော်ပြောခဲ့တာကျန်းမာရေးနဲ့ပတ်သက်လို့နေရေးမှာဟုတ်ပြီးခဲ့တဲ့ဒီချိန်ကအေယာကွန်အသုံးပြုတာလေးကိုပြောခဲ့မိပါတယ်နော်အေယာကွန်ဟာဘယ်လိုသုံးမှာလဲကျိမ့်မကျိမ့်နဲ့သုံးပါလားစိန်ခံပါလားအလုံးလုံးနိုင်မှုအတွက်ကျမကြီးအတွက်သုံးပါလားကျမကြီးအတွက်သုံးမယ်ဆိုလို့ရှိရင်တင့်မတင့်နဲ့ယူတော့မှာပါနောက်ထပ်နေရင်းနဲ့ပတ်သက်လို့ကိုနေတဲ့အိမ်စောက်ပြီဆိုတော့စောက်လို့ရှိရင်ကိုကဘာအလုပ်လုပ်မှာလဲလုံခြုံရေးတွေပြည့်စုံမှဆိုရင်တော့ပြင်ပေါက်ကနည်းနည်းပဲထည့်ပေါ့နော်အထက်ထက်ကာပေါ့တံပန်းတန်တကထဲပေါ်လုံချွေဦးစားပေးတယ်ဆိုရင်ဒါမှမဟုတ်ဘူးဆိုလို့ရှိရင်ကိုကဘာလုပ်မှာလဲစာရေးစာဖတ်မှာလားစာရေးစာဖတ်မှာဆိုရင်တော့ပြင်ပေါက်တွေပိုတက်ပေါ့မီးပြတ်ရင်တော့မှစာဖတ်လို့ရအောင်ပေါ့ဒါအခုပြောနေတာကနေရေးထိုင်ရေးလေးကိုရှော့မတက်ပါနဲ့ကျမကြီးရဲ့ရက်တီယာမှာထောက်တီယာမလိုက်မရင်လဲဖို့အတွက်ကိုကြိုက်မကြိုက်မဟုတ်ဘူးလေတင့်မတင့်ကိုရဲ့နောက်တစ်ခုကကိုယ်မှာရေချိုးကန်းလုပ်တယ်အဲ့ဒီရေချိုးကန်းကိုအသုံးပြုတာဟာရေဘူးကြီးသုံးမှလားရေအေးကြီးသုံးမှလားတချို့ကပြောတယ်ကျွန်တော်တို့ကတခါမှရေအေးမသုံးဘူးတဲ့တခါမှရေအေးမသုံးဘူးတော့ရေဘူးအမြဲသုံးတော့ကျန်းမာသလားလို့မေးတော့အကျော်ကလည်း365ရက်မကဟိုဘက်ကနှစ်ကတော့ငှားပြီးတော့အကျော်တက်နေတာတဲ့အဲ့ဒါဇနီးမောင်နှံလာလို့ရှိရင်တောင်းတော့အကြိုက်ချင်းမတူကြဘူးနော်သူပြောတယ်ဒါပြကျွန်တော်တို့ဒီခုနအေယာကွန်လေးသုံးတာမှအစအိမ်မှာရှိတဲ့ရေလေးသုံးတာမှအစအိမ်ဆောက်ရဲ့ဗရင်ပေါက်လေးထားတာမှအစကဲဟုတ်ပြီအဲ့ဒီဗရင်ပေါက်မှာလိုက်ကာကဘယ်လိုလိုက်ကာတတ်မှာလဲကိုယ့်ရဲ့ကျမ်းမာရေးကိုအခြေခံပြီးတော့အာဘောသဘုတ်ထံရဲ့ဓာတ်ကြိုက်အရောင်လိုက်ကာလေးများတတ်မှာလားဒါအခုကျွန်တော်တို့ပြောနေတာစားရေးဝူရေးနေရေးမှာနေရေးမျိုးစုံနော်ချဲ့တွေ့တဲ့တွေးတော့ပေါ့ဥပမာကိုအေးရတဲ့မှာခြေတင်ခေါင်းလေးရှိတယ်အဲ့ခြေတင်ခေါင်းလေးကမှုကြီးသုံးပါလားအကယ်၍ကိုက6တွေထုံကျင်နေတယ်လင်ငန်းလည်းဖြတ်ထားတဲ့ဆိုရင်အဲ့ဒီမှုနေရာမှာစီးဘက်ဝင်နော်မဲဇလီရွက်ဂွေတောက်ရွက်ဧကရေးရွက်ကနဖောရွက်ငရမ်းဘဒူရွက်အဲ့လိုအရွက်လေးတွေကိုနေရေးမှာလှမ်းပြီးထည့်ပြီးတော့ခုအိတ်လို့ခံအိတ်လို့မရဘူးလားဘာဖြစ်လဲလို့မေးရင်ကျွန်တော်တို့ရဲ့ထောက်တီစရာကခိုင်မှကျွန်တော်တို့ရဲ့အသက်ကဆက်လက်ပြီးရှင်သန်မှာရှင်သန်တာချင်းတူတော့ကြမ်းကြမ်းမာမာနဲ့ရှင်သန်မှာပေါ့နော်ဒါဖြင့်အဲ့ဒီဖက်ကောင်းအယောင်လေးရောဘလူးအယောင်လေးလေခေါင်းဆွတ်ဘလူးအယောင်လေးလေကိုသုံးမဲ့မနဲ့မျက်နှာနိုးလို့မျက်နှာတိပ်ပြီးတဲ့နဲ့သုံးမဲ့မျက်နှာတို့ပွားလေဘလူးအယောင်လေးလေအဲ့လိုပစ္စည်းတွေကိုနေ့စဉ်နေရာထိုင်ခင်းအသုံးဆောင်ပစ္စည်းတွေကို
Nizin. Ku daja ejau. Ku ne asa ni de. Atong se di tong se me so ye. Ada lupa ku dia udah dudia. Cai me cai. Kenapa tu abis jo? Tapi tim tim so a. Tong pi dah pi bawa. Tapi so ye tau dia. Mana tu abis. Biar me so ye no. Ku lau biar lai lu sini ku. Jono se me so lu no. Ho. Pejajang zong ma. Pejami puzo le. Puzo muasa. Ari pejami puzo le ejau ha. Belu daja yang pejama le. Amui dah inga. Belu amui dah pejama le. Eja lu ye. Karena me amui dah inbo. Abu dah lu ye. Nada piu amui dah inbo. Ari amui dah asa. Ku ema dong me sabya asa. Ni tai ye ma. Ni tai muda. Sabya asa. Sabya abu dah ma la. Kabole dah ma lu. Sabya ee dah ma la. Tazang lebat majidi me gedo. Tapi awam solusinya ni, dah di tu kuren aku mihai belu ya mawa, jadi semua meeting apa, kurau solusinya aku masa lalu dah babi, sayi, cai mahu bawa u, temete, huyi, cai mahu bawa u, temete, nitai, cai mahu siapa bawa u, temete, apa sih lalu me, nita aku a, ni jenru ni mala, senamu ni mala bo, keku Nak tu cek biar jemaah le, jili lebar ya, sayi wuyi ni biar jemaah i. Tuah lo, jono lu di tu, di lu di lo mienda ya kan jenah biar, si mulo i, naji jili nahtau si jenah biar, no. Pablo le sro, sekarang jila le kama, naha maji, macam mukjat dek. Tak kali, naha dek jini biar, sekarang le dek ni, jah ni dek, no. Naha ni anjap siapa, naji nahtau si jenah, aku biar macam jemaah i. Jama yi dwe dong suwe me, jama yi dwe dong suwe me, si ha, lu wap shi si dhe le, si dai ha lu jubi wa ye la. Ko dwe, takhe e jubi dhe, si wa da sa su la, apu ee wu, chi khan bi do, bai mai ma nai nai, tu ri ma bai bai, ka ka ma na na, takhe di bi ma, di dhe, Siadamane ni nai bima da si saru dohne mare. Rali lewe abingu neneli tu abioji mare biya. Rabale suye. Karwa ma miaswa piau niro ananaga shoutare. Nono imia piabo. Kwaloga jima. Lujan ni de jangka ni de. Lujan ni jangka de bo no. Elu piara dia, bahagian mana nona ini piara lu mewah. Mereka mesra piara, ini, elah lo, jangan ngaco gua, tengah jaga jangan. Kan, semewah ni lo anak anak, tengah jaga asalah, betul jangan piara le piara lu mewah kama, mesra piara hari ceri ma, jenru, tengah le bukan ni ya, ngah. Sayi jang lewe, lu di tengah jaga opsi sini le, dah sini. Wuyi jang lewe tengah jaga opsi sini le, dah le sini. Niya tengen jang le tengah jaga opsi sini. Ada jang, kawaii ma, lu di ha, cai ne, soye ane, lu yang ni le. Nasu si jadi kajero, nasu apa, nasuai hor le. Tak kugaro, si lu si le, bide sahi dua lu lu hor le. Sejauh lu di, elu pisah deh. Nada kuah, ini bawa bawa, isi di dalam ini, kuna deh mah aguara. Isi di dalam ini, kuna asam mah. Iku tahun dalam ini, kuna timah mah. I lengan di dalam ini, kuna jusi mah. I jatuh dalam ini, kuna doa mah. I jawabin siapa dalam ini, siapa dalam ini. Kunia, jauh ni nyoma. Ailu, ini, itu, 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 itu sura, jauh ni ha, pula semua. Ibu ajaran le siapa, ari jauh ni sajoli day me, pergi sajoli day nala da. Aku kubeh nain dia duduk ma, ai sajoli dek dia dapat ni duduk aye. Kau kuci ni, macam tu ye. Kawajir kau ma,
အချမ်းသာဆုံးနိုင်ငံပညာတတ်တွေအများကြီးရှိတဲ့နိုင်ငံနော်ပြောစရာမရှိအောင်ပြည့်စုံတဲ့နိုင်ငံဣတိဘဝဘဝဘယ်စင်းနဲ့ကောင်းမှာလဲဘယ်စီရပြောက်မှာလဲဟောအခုတော့အခုရပိုင်းနေမှာတော့ကာကွယ်စည်းတွေပေါ်လာပြီးစတင်ထိုးကြပြီလို့ပြောတယ်ဒါတော့နောက်ဆက်တွဲကဘလူတွေလာအောင်မလို့ပြောနိုင်ဘူးစိုက်တစ်ဖက်နည်းနည်းလေးတော့ရှိတယ်အသက်အန္တရာယ်မရှိဘူး90ရာနှုန်းစိတ်ချရတယ်အ85ရာနှုန်းစိတ်ချရတယ်စသည်ဖြင့်အဲ့လို guarantee နည်းတော့လာပြီမယ်လို့နောက်ဆုံးဘုရားရှင်ကလေဒီအရေးလေးပါမှာနောက်ဆုံးအရေးဖြစ်တဲ့ဣတိဘဝဘဝဆိုတဲ့အရေးကတော့ကျွန်တော်တို့ဒီဟောဒီ COVID-19 ကဖွင့်ပြလိုက်တော့မှမှန်လိုက်တာမှန်လိုက်တာနော်မှန်လိုက်တာမှန်လိုက်တာဆိုတာဘယ်နည်းဟာအကောင်းလဲဘယ်နည်းဟာအမှန်လဲဆိုတာဘယ်သူမှအခုဒီကြမပြောနိုင်ဘူးအဲ့ဒါကိုကနော်လူတွေရဲ့လှုပ်ရမ်းစရာမတည်ငြိမ်စရာဖြစ်ရတယ်လို့မြတ်စွာဘုရားဟောတယ်ဗျာဒါကြောင့်မိတ်ဆွေတို့ကြီးကျွန်တော်တို့အခုဒါလေးကိုဒီတစ်ချိန်မှာပြန်ပြီးတက်တက်ရက်လေးအနာတတ်ချင်တယ်ဗျာဘာကြောင့်လဲဆိုကျွန်တော်တို့နောက်ဆုံးဆိုတော့နော်ဇက်ပေါင်းနေတဲ့ကာလဆိုတော့နောက်ဆုံးသင်္ကန်းစာရဲ့မွေးမွေးတိမ်တိမ်နာချမ်းညင်မှုအတွက်ညံစာတွေးတဲ့အခါတကယ်ဂယုကထခိုင်တိလာမှာလင်းလာမှာနော်ကြိုက်မကြိုက်နဲ့ရက်တီမှာလားထောက်တည်မှာလားတင့်မတင့်နဲ့လားဘယ်နေရာမှာလဲစာရီတင့်မတင့်ကြိုက်မကြိုက်ဝူရီတင့်မတင့်ကြိုက်မကြိုက်နေရီတင့်မတင့်ကြိုက်မကြိုက်ကျမ်းမာရီတင့်မတင့်ကြိုက်မနိုင်ကျမ်းမာရီမှာတိတ်အရေးပါကြောင်းဟောဒီ COVID-19 နေ့သင်္ကန်းစာတွေပေးလိုက်တာကျွန်တော်တို့ရပါတယ်ဒါကြောင့်မလို့မိတ်ဆွေတို့ရေစေမျိုးတို့ရေနော်တင့်မတင့်ဒီသားလင်းကျွန်တော်တို့ရေထောက်တည်ရအမှန်ပါใจไม่ใจเนี่ยตาส่งเยเนาะจรเราหาเนาะจุนคันได้ดูจุนดิ้นเน็ตออกมาบาลูกပြောจาหลูบาเดแกดีเนี่ยมาပြောด่าโหไม่ยอมมาเนี่ยเนาะลุนုံผิดตัดบาเดกูไปญันเนี่ยถုံมาจรเราดีไปเนี่ยหมะวีนี่ล่ะบาหลูดาရှိရင်ဖြည့်ပြီးอยู่บาဗျာปูดาရှိရင်နှုတ်ပြီးอยู่บาဗျာย้ายมั้ยตีเห็นเลยเว้ยเตะอยู่บาထတာတော့မှားတယ်กว่าဆိုရင်ဒါမှမှန်တယ်ဆိုရင်လေမိမိရဲ့အလိုဆန္ဒအရောက်မှန်တာကိုယူပါလို့ဒါဝိပစ္စဝါဒအရာကြိုက်တော့ယူပါမကြိုက်ပါဘူးရှာဖွေပါဦးဤခေထူး၌စီးဘူး၌မှလွန်ဒီကြလိမ့်လို့လို့နှုတ်ခွန်းဆက်ချင်ပါလေနောက်တစ်ချက်ကတော့ကျွန်တော်တို့ရောရုပ်တံကိုကြည့်ရတဲ့သူတွေဟာနော်ဘဝချင်းတိတ်မကွာပါဘူးကြောက်မလို့ကျွန်တော်တို့တွေကစိတ်စေတနာနဲ့အစာလဲစီးစီးလဲအစာဆိုတာကိုအကြောင်းမျိုးစုရှုတော့မျိုးစုကနေပြီးတော့ထွက်ပြတယ်ရက်ပြတယ်ထောက်တီပြတယ်ထွက်ပြတယ်ရက်တီပြတယ်ထောက်တီပြတယ်အဲ့လိုပြောတဲ့အခါမှာပြောနီးပြောဟန်မချေခံတာများပါခဲ့ပါရင်တော့လကောင်းတွေးနီးတွေးဟန်မရင်တန်မှုလို့များမြင်တော့လကောင်းလုံနီးလုံဟန်မမှန်ကန်မှုလို့များသိရင်တော့လကောင်းသူတို့တွေသာအများအတွေ့အာမန့်ဖဲ၍ဆောင်ရွက်ပြီသားလို့ခွင့်လွတ်ပါလို့နောက်ဆုံးမြတ်တရက်ခံရင်စီးလျော်ပါတယ်เนาะကိုအညကျူးစီးလျယ်ညုံချုပ်ပါတယ်အာလုံးအစာဝအနာကင်းဘုရားရှင်ပါစီဘေးအမျိုးမျိုးရန်သွဲသွဲအန္တရာယ်ဖုံဖုံစိတ်ဆင်းမှုအဆူစွာတွေကင်းပါပြီးတော့ကိုဗစ် -19 မှလည်းပဲကျော်လွှားနိုင်ကြပါစီလို့ပြောကြတဲ့ညုံချုပ်ပါတယ်အာလုံးကိုကျေးဇူးတင်ပါတယ်